မင်္ဂလာပါရှင်ဂျပန်စာလေ့လာကျင့်သူတွေအတွက်အားလုံးအတွက်ရွှင်လေ့လာဂျပန်စာကဏ္ဍကကျေးဇူးပါတယ်ဒီကနေ့မှာခတ္တကဏ္ဍ46လုံးရဲ့ကျန်ရှိတဲ့စလုံးပုံစံ17လုံးကိုဆရာရေလုပ်ပြသွားမှာဖြစ်ပါတယ်ဝတရှိရဲ့ဒီလက်တော်ကအဲဒါနေနဲ့တက်နေတဲ့အတွက်အခုဆွဲမဲ့ drawing တွေမှာဒီခိုင်းနဲ့မတူဘဲနဲ့ပေါ့နော်နည်းနည်းလေးအဲဒါရှိနေတာလေးကိုမင်းသားဆံကိုကြိုတင်ပြီးတော့တောင်းပန်ပါတယ်ဒါကတော့ရလေးဖြစ်ပါလေရလေးပါရလေးကိုဒီထိပ်ကနေပြီးတော့ဟိရာကနာရလေးလိုပဲအဖြောင်ဆွဲတယ်ဆွဲပြီးတော့မတူတာဒီထိပ်ကျတော့ဒေါင်ချူလေးချူချလိုက်တာပါဟိရာကနာမှာကျတော့ဝိုင်းဝိုင်းလေးသွားတယ်ခတ္တကနာမှာဒေါင်လေးချူသွားလိုက်တယ်အင်ချီဒေါင်လေးချူတယ်ဒါလေးကတော့အတူတူပါပဲတဝက်ကနေပြီးတော့အောက်ကိုရှည်ရှည်လေးဖြတ်ချလိုက်တာနိနှစ်ချက်ဆွဲပါတယ်ခတ္တကနာရလေးဖြစ်ပါတယ်အင်ချီနိနှစ်ချက်ဆွဲပါလေ1 2 draw error ဆိုတာလေးကိုပြောတာပါသူခိုင်းတာလို့ဟုတ်စုပ်ချက်တွေဆွဲချက်တွေတိတ်ပြီးတော့မရှင်းတာမျိုးပေါ့နော်1 2ရလေးပါနောက်ကတော့ u လေးဖြစ်ပါတယ်ခြေကနေပြီးတော့ဆွဲတယ်တောင်းမှနည်းနည်းလေးဆောင်းဆောင်းလေးအဖြောင်ချိုးချပါတယ်အီချီပြီးလို့ရှိရင်သူ့ရဲ့ရှေ့မှာသွားပြီးတော့နည်းနည်းလေးပိုထွက်ပြီးတော့မှဆွဲချပါမယ်သူနဲ့ထိမယ်နောက်ကိုနည်းနည်းလေးပိုဆွဲပါမယ်ယူဖြစ်ပါတယ်အီချီနီယူပါအီချီနီအီချီနီယူဖြစ်ပါတယ်အီချီနီနှစ်ချက်ဆွဲပါတယ်ယူဖြစ်ပါတယ်ဒါလေးကတော့ယူလေးဖြစ်ပါတယ်ယူလေးကိုတော့ဒီရှေ့ကနေပြီးတော့နောက်ကိုဆွဲသွားမယ်ဒေါင်လေးအောက်ကိုအဖြောင်အပိုင်းချိုးချပါမယ်ဒီချီပြီးလို့ရှိရင်သူ့ရဲ့တဝက်လေးကိုမှန်ပြီးရှေ့ကနေပြီးတော့ဒီရှေ့အနားထက်အတွင်းလေးနဲ့ဝင်ပြီးတော့မှဆွဲလာပါမယ်နီပြီးလို့ရှိရင်အမသူ့နဲ့အညီပဲအောက်ဆက်လေးနည်းနည်းချန်ပြီးတော့ပြန်လိုက်ပါမယ်ဆန်သုံးချက်ဆွဲပါတယ်ဤချီနီဆန်ခတ္တကနာယူလေးဖြစ်ပါတယ်ဤချီနီဆန်ဤချီနီဆန်ယူဖြစ်ပါတယ်ဒါကတော့ရရလေးဖြစ်ပါတယ်ရှာလိုက်တဲ့ရလေးဖြစ်ပါတယ်ဤချီခြေကိုနည်းနည်းတိုးမယ်တောင်ချိုလေးရနေဝီဝီလေးဇင်းလိုက်မယ်နိနှစ်ချက်ဆွဲပါတယ်ရဖြစ်ပါတယ်အီချီနိရဖြစ်ပါတယ်ရှာလိုက်တဲ့ရပါအီချီနိအီချီနိရဖြစ်ပါတယ်ဒါလေးကတော့ရဖြစ်ပါတယ်ရလေးကိုဆွဲမယ်ဆိုရင်ပထမအဆုံးမြင်းပြောင်းပြီးအဲထက်ကပြီးအောက်ကိုဆွဲချလိုက်ပါမယ်ပြီးလို့ရှိရင်သူ့ထဲရဲ့သူနဲ့အရက်တူတူလေးပေါ့နော်သူနဲ့အရက်တူတူလေးရနေပြီးတော့သူနဲ့အပြိုင်အောက်ကိုဆွဲမယ်သူရှေ့ရအဆုံးနေရာလောက်ကနေပြီးတော့မှအရှိကိုဝေသွားပြီးတော့သူ့အောက်နည်းလေးဝင်တဲ့အထိကိုလိုက်မယ်ဒါကတော့ ring လေးဖြစ်ပါတယ် ichi ni နှစ်ချက်ဆွဲပါတယ် ri ichi ni ရင်းဖြစ်ပါတယ်အီချီနီနှစ်ချက်ဆွဲပါတယ်ဒါကတော့ရူလေးဖြစ်ပါတယ်ရူလေးကိုဆွဲမယ်ဆိုရင်ခြေကအီချီကအရှိကိုကိုယ်ကိုယ်လေးပြပြလေးကိုယ်သွားမယ်နောက်တစ်ခါသူ့ရဲ့အရက်လေးနည်းနည်းလေးမတိမတာမြင့်ပြီးတော့မှသူ့နဲ့မြင်းပြဆွဲမယ်သူ့အောက်ခြေလောက်အောက်မှာနောက်ကိုတောင်ချိုလေးချိုးချလိုက်တယ်။နှစ်ချက်ဆွဲပါတယ်။ ichi ni ru လေးဖြစ်ပါတယ်။
rule လေးပါ rule လေးကိုဆွဲမဲ့ဆိုရင် ichi ni ichi ခြေကိုကိုယ်မဲ့ ni နောက်ကိုတောင်ချိုးပြီးတော့အထက်တော rule ဖြစ်ပါတယ် rail လေးဖြစ်ပါတယ် rail လေးကိုဆွဲမဲ့ဆိုရင်အပေါ်နဲ့အောက်ကိုဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်တောင်ချိုးလေးနဲ့နည်းနည်းရှိရှိလေးနောက်ကိုထူလိုက်တာဖြစ်ပါတယ်ရဲဖြစ်ပါတယ်အီချီတစ်ချက်တည်းပဲဆွဲပါတယ်အီချီရဲဖြစ်ပါတယ်အီချီရဲဖြစ်ပါတယ်ရိုလီကိုတော့၃ချက်ဆွဲပါတယ်ပထမကတော့ပုံမှန်အတိုင်းပဲအပေါ်ကနေအောက်ကိုမြင်းတို့လေးဆွဲလိုက်ပါတယ်အီချီသူ့လေးဆွဲပြီးရင်သူ့ထက်ကနေပြီးတော့နောက်ကိုသွားမယ်သွားပြီးတော့မှတောင်ချိုးချလိုက်မယ်နီနှစ်ချက်ဖြစ်ပါတယ်ပြီးလို့ရှိရင်အောက်ကလေးကိုနည်းနည်းချန်ပြီးတော့ရှေ့မြင်းလေးနဲ့နောက်မြင်းလေးကိုဆက်လိုက်ပါမယ်ဆန်သုံးချက်ဆွဲတာပါ ichi ni ထိတ်ကနေလာမယ်ဆန်သုံးချက်ဆွဲပါတယ် row ဖြစ်ပါတယ် ichi ni san row လေးဖြစ်ပါတယ် ichi ni san row ဖြစ်ပါတယ်ဒါလေးကတော့ဝလေးဖြစ်ပါတယ်ဝလေးကိုဆွဲရမယ်ဆိုရင်အီချီအပေါ်ကနေအောက်ကိုမြင်းလေးဆွဲလိုက်မယ်ပြီးရင်သူ့ထိတ်ကနေပြီးတော့မှနောက်ကိုဖြောင်းဖြောင်းလေးသွားမယ်ပြီးရင်နည်းနည်းလေးပြေးပြေးလေးနဲ့ပူရသွားမယ်ဒါသူ့ထိတ်ထိမရောက်ပါဘူးနည်းနည်းလေးအလိုမှရက်သွားပါမယ်ဝဖြစ်ပါတယ်အီချီနီနှစ်ချက်ဆွဲပါတယ်အီချီနီဝလေးဖြစ်ပါတယ်อีชีนี่ว่าเลยဖြစ်ပါတယ်ဒါကတော့โอ้လေးဖြစ်ပါတယ်ဒီတော့ကနှမပါတီကယ်ဖြစ်သုံးတဲ့โอ้လေးကသူ့โอ้လေးကိုနှစ်ချက်ဆွဲပြီးရရပါတယ်ပထမတစ်ချက်ကတော့อีชีဆိုပြီးတော့နံပါတ်7လေးလို့ဒါပေမဲ့ရှေ့ကိုနည်းလေးကွေးပြီးတော့ဆင်းတော့မယ်ပြီးလို့ရှိရင်တဝက်လောက်ကိုရှေ့ရနေပြီးတော့သူ့အောက်နည်းနည်းလေးအတွက်မဲ့ရပြီးတော့မှနီဆိုပြီးတော့ဝင်လိုက်တာဖြစ်ပါတယ်အချက်ပြောပါလေ ichi ni ichi ni ဒီရှိရမယ်ဆွဲပါတယ် o o ဖြစ်ပါတယ် ichi ni o ဖြစ်ပါတယ်ဒါလေးကတော့ on လို့ဖြစ်ပါတယ်အသက်ကလေးရဲ့အသံလေးပါအသက်ကလေးရဲ့ပုံစံလေးပါ ichi ဆိုပြီးတော့ဆောင်းလေးမြင့်တူလေးတချက်ဆွဲပါတယ်အင်ချီပြီးလို့ရှိရင်သူ့နဲ့တက်တဲ့လောက်ကနေပြီးတော့နည်းနည်းခွာပြီးတော့နီအောက်ကနေအထက်ကိုလှန်ပြီးတော့ဆွဲလိုက်တာမျိုးဖြစ်ပါတယ်အဲ့ဒါကတော့အုံဖြစ်ပါတယ်အင်ချီအောက်ကနေအပေါ်ကိုသွားမှာပြည်ပြည်လေးနီအုံဖြစ်ပါတယ်အင်ချီနီအင်ချီနီမထက်ဆွဲရပါတယ် only ဖြစ်ပါတယ်ခဏခဏမှလည်းဟီရာကနလိုပဲဒီ46လုံးကနေပြီးတော့တန်ပြင်း၄တန်ထွက်လာပါတယ်အတူတူပါပဲခါလိုက်ဖြစ်တဲ့ခါတွေကို2 dot တင်လိုက်တဲ့အခါမှာအတန်ပြောင်းတန်ပြင်းဖြစ်သွားတဲ့ဂဂီဂူဂေဘို sa line ကို2 dot တင်လိုက်တော့ za ji zu ze zo ta line ကို2 dot တင်လိုက်တော့ da ji zu de zo ha line ကို2 dot တင်လိုက်တော့ ba bi bu be bo ဆိုပြီးတော့မှတန်ပြင်းတန်လေးတန်ထပ်ထွက်လာပါမယ်နောက်တစ်ခါ hand out ခုအောင်လို့ပြောတယ်တန်ပြော့ကလည်းဒီရာဟာနဲ့အတူတူပါပဲဟာလိုင်းကိုအလစ်တက်ဆာကင်တင်လိုက်တဲ့အတွက်ပါပီပူပေပို့ဆိုတဲ့အတန်ပြောဖတ်လာဖြစ်ပါတယ်အကြောင်းမလို့တန်ပြင်းတဲ့တန်ပြောကတော့တန်ပြင်းတန်ဓာတ်ခုန်တန်လေးတန်ခန္ဓာခုန်တန်တက်တန်နဲ့ဒီတန်တန်ပြောင်းက၅တန်ဖတ်ပါတယ်ဒီရာဟာနဲ့အတူတူပါပဲနောက်တန်ရှိတန်ရှိမှာရဟိရကမလိုမျိုးဟို
ခက်ခဲတဲ့လူသီလာကနာထက်ပို့ပြီးတော့လွယ်ကူတယ်လို့ဆိုရပါမယ်။ညသောအဖြစ်ကသူကဒီတုံးရှည်လေးကိုပဲတုံးလိုက်တာဒီတုံးရှည်လေးထည့်လိုက်တာကတပြိုင်တည်းအဲ့ဒီရှည်ကစကလုံးကဝိစာပေါက်တန်ပါတဲ့တန်ရှည်ဆွဲပါဖြစ်တယ်။ဥပမာအားဖြင့်ဒါကတလေးပါ။တကလေးကိုနောက်ကနေတုံးရှည်လေးတန်ရှည်သင်္ကေတဖြစ်တဲ့သင်တုံးရှည်လေးထည့်လိုက်တာမြန်တယ်သူကတလို့မခေါ်တော့ဘဲနဲ့တဆိုရယ်ဝိစာလုံးပေါက်တန်ဖြစ်သွားပါလေ။တအတကဒါလေးကခဲလေးခဲလေးကိုလည်းတန်ရှည်လေးထည့်လိုက်မယ်ဒီတင်ငရာလိုက်ထည့်လိုက်ဆိုခဲခဲဆိုပြီးတော့တန်ရှည်ဆွဲတော့ပါတယ်ဒါလေးကတော့ room လေးဖြစ်ပါတယ် room လေးကိုတန်ရှည်သင်္ကေတလေးထည့်လိုက်ရင်လည်း room ဆိုပြီးတော့မှတန်ရှည်ဆွဲပါတယ်ဒါဒီတင်ငရာလေးကိုတွေ့ရမယ်တာခဲรูซะเลยวิสาปอตันเนี่ยถั่วอย่างဖြစ်ပါတယ်ဒါကတော့တန်ရှင်လေ့လာတဲ့အခါမှာတွေ့ရမယ့်သင်္ကေတဖြစ်ပါတယ်တန်ရှင်ထွက်ရမယ့်သင်္ကေတဖြစ်ပါတယ်နောက်အတန်ဆောင်ကလည်းဟိရာဂါနလိုပဲစုကုဝံလို့ခေါ်တယ်စုသေးလေးကိုစလုံးတစ်ခုခုရဲ့နောက်မှာကပ်လိုက်လို့ရှိရင်အဲ့ဒီရှင်းရစလုံးရဲ့အတန်ကိုစောင့်ပြီးထွက်ရအောင်ဖြစ်တယ်။ဥပမာအားဖြင့် I E U A O မှာဒီတစုအသေးလေးကိုထည့်ပြီးတော့အသုံးပြုပြပါမယ်။အလေးဖြစ်ပါတယ်။အဆိုတော့ပုံမှန်မယ်။အပေါ့။တွန်းနောက်မှာစုလေးတစ်လိုင်းတော့အဆိုပြီးတော့အတန်ကိုစောင့်ထွက်တာမျိုးဖြစ်ပါတယ်။သူကြည့်ရဲဆိုရင်อีอีပြောတယ်ဒီတစုသေးလေးသူ့နောက်မှာကပ်လာလို့ဆိုอีอีဆိုပြီးတော့อีတံကိုစောင့်ပြီးတော့ထွက်มาဖြစ်ပါတယ်ဒါလေးကသူ့ကြည့်ရဲဆိုရင်อุဖြစ်ပါတယ်သူ့နောက်မှာသူ့သေးလေးထည့်လိုက်တာကပြန်နဲ့ဟုတ်ဟုတ်ဆိုပြီးတော့มาအတန်စောင့်ပြီးတော့ထွက်ပါတယ်ဒါလေးကเอဖြစ်ပါတယ်เอเอဆိုတဲ့အတန်လေးဖြစ်ပါတယ်ဒါပေမဲ့သူ့မှာစုလေးထည့်လိုက်တာပြန်တယ် at at ဆိုပြီးတော့အတန်ကိုစောင့်ထည့်ရပါမယ်ဒါလေးကသူ့နှစ်ခုက o လေးဖြစ်ပါတယ်အဲ့ဒီ o လေးကိုသူ့နောက်မှာစုသေးလေးတွေ့လာတယ်ပြန်တယ်သူ့ old old ဆိုပြီးတော့မှအတန်ကိုစောင့်ထည့်ရပါမယ်စုသေးလေးနဲ့အတန်စောင့်မယ်သင်္ကေတပါစုသေးလေးကိုတွေ့လာတယ်ပြန်တယ်သူရှိရခဲ့ရဲ့စလုံးရဲ့အတန်ကိုစောင့်ပြီးတော့ထွက်ရမှာဖြစ်ပါတယ်။ဒီရကနာနိုင်လေပုံစံအတူတူပဲဖြစ်ပါတယ်။ဒါကတော့ရပင်းရရင်အတန်တွေဖြစ်ပါတယ်။ဒီရပင်းရရင်အတန်တွေဟာစမောရယူယူဒီရကနာလိုပဲစမောရယူယူနဲ့အလိုင်းဖြစ်တဲ့အီခီမီချီနီစတဲ့ဒီစလုံးနေနဲ့တွဲသုံးတဲ့အခါမှာရပင်ရရဲ့အတန်ထွက်လာတာဖြစ်ပါတယ်ဥပမာအဖြစ်ဒီမှာကိကိရဲ့ကြအသေးလေးနဲ့ပေါင်းလိုက်ရင်ကြဆိုပြီးတော့မှအတန်ထွက်ပါတယ်ကိရဲ့ရအသေးလေးရဲ့သမောရလေးနဲ့တွဲလိုက်ရင်ရချီရဲ့သမောရလေးနဲ့တွဲလိုက်ရင်ချာချီရဲ့သမောရလေးနဲ့တွဲလိုက်ရင်ချာနီရဲ့သမောရလေးနဲ့တွဲလိုက်ရင်ညီရဒီရဲ့သမောရလေးနဲ့တွဲလိုက်ရင်ဟျာမိရဲ့သမောရလေးနဲ့တွဲလိုက်ရင်ညာရိရဲ့သမောရလေးနဲ့တွဲလိုက်ရင်ဗျာဆိုပြီးတော့မှဇာပင်ရရဲ့တန်လေးတွေထွက်တာဖြစ်ပါတယ်အဲ့ဒီထက်မှမှတန်ပြင်းလေးတွေဆိုရင်လဲဂျာဂျာဂျာဒါဆိုရင်လဲခိမှာတန်ပြင်းအနေနဲ့ဘီရှိတဲ့အတွက်ဗျာဆိုအပ်ရှိပါမယ်။တန်ပြော့ဟန်တကုအနေနဲ့ပြီဖြစ်တဲ့ပြီရှိတဲ့အတွက်ပြဆိုတဲ့အတန်ထုတ်ပါလေ။နောက်ဒီခီလိုင်းကိုအီလိုင်းကိုယူနဲ့တွဲတဲ့အခါမှာ chu ကီနဲ့ယူနဲ့ပေါင်းတော့ chu ချီနဲ့ယူနဲ့ပေါင်းတော့ chu ချီနဲ့ယူနဲ့ပေါင်းတော့ chu မီနဲ့ယူနဲ့ပေါင်းတော့ new ခင်းနဲ့ယူနဲ့ပေါင်းတော့ဟျူ
mi nè chu nè bao nó miu ri nè chu nè bao nó riu so pi lo ma da nè thot ba de na khi nè zmo yu li nè twa yin ki nè chu so yin chu lo thot de chiu chiu miu chiu miu view tan biến đi rồi như là chú cha cha chú chú thật đấy nào đi mà rồi tu rồi đi bia view view lúc cho bà mẹ ở đây là sao cái tiền lúc xin nó bia view view rồi là tan cho bà mẹ là cái đó cha bia gì tan đi chứ bà đấy đi cha bia gì ông mà yêu yêu ở tan hồ mà cú nào đúng à? Tại vì tình cái đó thì để tôi không xử lý xuôi lại để xử lý, tôi xem mà, tôi mà trả lời xin mẹ, nó đi trả lời xin mẹ xử lý, trả lời phiền à? Tại vì xuôi lại đấy, trả, nào được cả, tôi xem mà chịu lấy xin để xử lý, chịu, tại vì xuôi lại mà phiền bạn đấy, chịu, xuôi lại mà phiền bạn đấy, thì tình trả lời trả, nào chịu lấy xin để xử lý đấy. Chú sư đẹp cho mà chế bà ấy chú chú sư phí lô mà đi nì à lì lì mà tàn xì lì lì bà rà nè đi bài nè cha chú chú cha chú chú sư phí lô mà tu ở tàn nì gà tàn xì xuê rè phong tàn nì chết rè lù mày à không nè so yin ti ga ni ma ting a sa ni ma so yin ya ju yu ra ri ru re ru wa wo o so de kata kana jan ne tat ta long ye na to ka di kata kana ri ye atan thap paw thun ni ku mina san lo lila khe bi phit par de na ting gan sa ma so yin di kata kana ne thwet de မွေးစားစကလုံးတွေရဲ့နောက်တစ်ခါကျတော့အဲဂျပန်နိုင်ငံသားတွေလို့ရှိရင်ဂျပန်နိုင်ငံသားတွေရဲ့နာမည်ကိုဟီရာခတာခနာနဲ့ရေးတာဖြစ်တဲ့အတွက်မီနာဆန်နိုရဲ့နာမည်တွေမီနာဆန်နိုရေးခြင်းတဲ့နာမည်တွေကိုရေးနိုင်မှုအတွက်ခတာခနာနာမည်ရေးမည်ကိုလည်းဆရာလုပ်ပြီးတော့မှာဖြစ်တယ်ဖြစ်ပါတယ်ဘာသာစကားတစ်ခုကိုအချိန်ခဏလေးပြီးရုံနဲ့တက်မြောက်သွားနိုင်တယ်ဆိုတော့တကယ်ဖြစ်လာနိုင်တဲ့အိမ်မက်တစ်ခုပါမိနာဆန်ဂမ်ပါတက်ကူရာဆိုင်မာတာနဲ့